ဒီခါတော့ကျွန်တော်တို့ Super Golfer ဖွင့်နေ Malaysia Golf Tour ကိုတွားခဲ့တဲ့တွေ့ကြုံတွေကိုတင်ဆက်ပေးပါမယ် Super နဲ့ Malaysia ရောက်Golf Tour ရောက် Ready 1 2 3 ကျွန်တော်တို့အားလုံး Golfer ကြီးပဲ56ရောက်လောက်ရှိပါတယ် ကဲဆုယူမယ် ဘယ်မှာပါသေးဘူးကိုနိုင်မပါသေးဘူးဒီလိုလေးနဲ့ ဒါကတော့ကျွန်တော်တို့အသွားလင်းပုံတက်နေကြတာဖြစ်ပါတယ် မင်္ဂလာပါ ဒီပိုင်းတော့ကိုကြီးကလည်း Golfer ပါပဲဗျာကျွန်တော်တို့လင်းပုံမှာအများကြီးကျွေးမေးပြုစုတက်ခံခဲ့ပါတယ် မင်္ဂလာပါမင်္ဂလာပါ ကဲဟိုဘက်လေးတွေကိုရောက်ပါပြီဗျာ ကျေးဇူးပါတယ်ဘာနာမလေးသိမ်းမှာကျေးဇူးပါတယ်အမအတွက်ပါဝင်အမအတွက်ပါဝင်အမအတွက်နှခမ်းနေလားရေးမွေးလားပါဝင်ခါလေးကြည့်တော့အပြန်ညဝဲဦးတယ်ခါလေးကြည့်တော့ကျွန်တော်တို့ဘွဲ့တွေကတောက်စားသိမ့်ကြိုက်ကြအဲ့တော့ကောင်းတာမောင်တန်းစီခန်းတွင်းတော့ရောက်ရှိ ဒါကတော့ပထမနေ့ check in ဝင်တဲ့ hotel ဖြစ်ပါတယ် ဆောင်မိုက်တယ် view ဆောင်မိုက်တယ်ဒီဘက်ခေါ်မိုးကြီးပဲမြင်ရတယ်international buffet မှာစားနေအောင် ညသာသွားစားဖြစ်ပါတယ် မိုင်အခုစိတ်တာတိုးနေပြီကိုဘယ်လိုပြောမလဲအင်္ဂလိပ်လို ပိုင်စားပိုင်စား မိုင်2 shot ကာရာโอเกะစုမရလို့စိတ်ဆိုးနေတာ လက်နက်မနဲ့ဆုပ်လိုက်မိုက်ကိုလက်နက်မနဲ့ဆုပ်လိုက်မလို့အဲ့လိုမလို့လေကိုကြီးရလေ morning မှာကျွန်တော်တို့ဒီနေ့ day 2စပြီးတော့ခောက်ကွင်းမှာသွားခင်ကျွန်တော် Mercury Hotel မှာ breakfast စားဖို့အခုဆင်းနေ okay ပြီးသွားရင်ကျွန်တော်ဒီနေ့ golf blog လေးရိုက်မယ် Saunjana Country Golf Resort မှာရိုက်မယ်ဒီနောက်တော့ကျွန်တော်တို့လည်းချက်ဥရယ် sausage ရယ် broccoli ရယ်ဒီတော့မျိုးပဲဒီ sauce လေးဆောက်လိုက်ပါဦးမယ်ဆောက်လိုက်ပါမယ်လက်ပုံနေရိုက်နေကြပါတယ်ဒီမှာ Twin Tower ကြီးမှာ American designer Ronald Frank ကစီအုံးတိုက်ခင်းဟောင်းနေရာပေါ်မှာဖန်တီးထားတာဖြစ်ပြီးတော့ Palm Coast နဲ့ Bangaraya Coast ဆိုပြီးတော့18ကျင်းကွင်း2ကွင်းရှိပါတယ် Palm Coast ကွင်းကိုအခက်အခဲဆုံးကွင်းအဖြစ် The Cobra လို့အမည်ပြောင်းပေးထားပါတယ်မြက်ခင်းပြင်ဂျန်ဝမ်းတွေကျင်းမြောင်းတဲ့ fairway တွေနဲ့အတူတူအရန်မြန်တဲ့ green ကြောင့်နာမည်ကြီးပြီးတော့၎င်းရဲ့ Hole 2 Par 3 ဟာမလေးရှားမှာအခက်အခဲဆုံးကျင်းတစ်ကျင်းဖြစ်သတ်မှတ်ခံထားရပါတယ်နောက်ပြီးတော့ Bangaraya လို့ခေါ်တဲ့ The Crocodile ကွင်းကိုတော့ The Crocodile ရေကန်အဟန့်ဓာတ်တွေများစွာမြင်သာရလှပတဲ့ထောင်ချောင်းများပြားတဲ့ကွင်းအဖြစ်သတ်မှတ်ထားပါတယ်။ကျင်းပရာနေရာတွေကတော့ပြည်ပဆိုင်ရာကွင်းပြိုင်ပွဲကြီးတွေအများကြီးကျင်းပပါတယ်။ Malaysian Open ပါဝင် European Tour နဲ့ Asia Tour ပြိုင်ပွဲကြီးများကိုကျိန်ဖန်များစွာအိမ်ရှင်အဖြစ်လက်ခံပြီးတော့ကျင်းပခဲ့တဲ့ Championship ကွင်းကြီးဖြစ်ပါတယ်။အဲ့ဒီကမိုးတွေရမ်းရွာမိုးကြိုးတွေပြစ်တော့မယ်လို့သတိပေးတဲ့အတွက်ကြောင့်ကျွန်တော်တို့အပြေးအဝတော့မရိုက်ခဲ့ရပါဘူး။လိုင်ကိုဝင်မှာ site ထူထားတဲ့ရွှေရောင် Lock Murugan ရုပ်ပွားတော်ကြီးဟာ42.8 မီတာ140ပေမြင့်ပြီးတော့ကမ္ဘာပေါ်မှာအမြင့်ဆုံး Murugan နဲ့ဘုရားရုပ်ပွားတော်ကြီးဖြစ်ပါတယ်။ရောင်စုံလေကလေးတွေကတော့အားလုံးပေါင်း282ထစ်ရှိပါတယ်။နှစ်ပေါင်းတန်း140ကျော်တက်တန်းရှိပြီဖြစ်တဲ့တဘာဝထုံးကြောက်တောင်ကြီးအတွင်းမှာတည်ရှိပြီးတော့ပင်မကူကြီးပါဝင်ကျွန်တော်တို့လှိုင်ကူအများအပြားအတွင်းမှာရှိပါတယ်။နှစ်စဉ်ကျွန်တော်တို့ဇန်နဝါရီလနဲ့ဖေဖော်ဝါရီလမှာကျင်းပလေးရှိတဲ့ထိုင်းပူဆန်ပွဲတော်ကာလဆိုရင်ကမ္ဘာတစ်ဝန်းမှာဟိန္ဒူဘာသာဝင်ဘုရားဖူးပေါင်းများစွာထောင်သောင်းချီလာရောက်စုဝေးကြပါတယ်။လေကတိတစ်လျှောက်မှာလှိုင်ကူအနီးမှာမြောက်အုပ်ပေါင်းများစွာကျက်စားနေထိုင်ကြတာကိုလည်းတွေ့ရမှာဖြစ်ပါတယ်။အဲဒီအတွက်ကြောင့်အစားအသောက်နဲ့ပစ္စည်းများကိုသတိထားပြီးတော့ကင်တွယ်သွားရပါတယ်ခင်ဗျာ။ ဒီဆိုင်လေးကအဲ့လိုသူစူဗီနီယာလေးတွေရောင်းဒီဆိုင်ကအဲ့ဒီစူဗီနီယာလေးတွေမှာဒီဥစ္စာလေးတွေကြည့်နေလို့ကောင်းတယ်ဗျာ။ကျွန်တော်တို့ Gani Highland မှာလေလောက်ရှိတယ်။အဲ့ဒီမှာကျွန်တော်တို့ဒီမှာနေ့လည်စားကြတယ်။ကျွန်တော်တို့ဒီမှာစားမှာနော် Fun House လား Fun House Yeah, hey, yo, what's up? Hey. ဒီ
Candy Highland ဆိုတာမလေးရှားနိုင်ငံပလန်ပြည်နယ်တောင်တန်းပေါ်မှာတည်ရှိတဲ့နာမည်ကျော်ပန်းဖြေစခန်းတစ်ခုဖြစ်ပါတယ်။ကွာလာလမ်ပူမြို့ကနေကျွန်တော်တို့ကားနဲ့တနအီခွဲခန့်စီးရုံနဲ့ရောက်ရှိနိုင်ပါတယ်။အေးများတဲ့ရာသီဥတုရှိပြီးတော့ပင်လယ်ရေမျက်နှာပြင်အထက်မီတာ1800ကျော်မှာတည်ရှိတာကြောင့်တစ်နှစ်ပတ်လုံးအပူချိန်15ဒီဂရီစင်တီဂရိတ်ကနေပြီးတော့25ဒီဂရီစင်တီဂရိတ်ဝန်းကျင်သာရှိပြီးအေးမြလန်းဆန်းတဲ့ရာသီဥတုရှိပါတယ်။မလေးရှားရဲ့တစ်ခုတည်းသောကာစီနို Sky Casino အပါအဝင်မလေးရှားနိုင်ငံရဲ့တရားဝင်ကာစီနိုဖွင့်လှစ်ထားသောနေရာတစ်ခုပဲဖြစ်ပါတယ်။ Gani Skywalk ပြင်ဆင်ပန်းခြံတွေကတော့ကမ္ဘာအဆင့်မြင့် outdoor and indoor ကစားကွင်းများနဲ့အတူတူစီးနှင်းစရာကားကစားစရာများပါဝင်တာကြောင့်မိသားစုလိုက်လည်းအပန်းဖြေဖို့တင့်တော်ပါတယ်။ Anawa Skyway တောင်ပေါ်ကိုတက်ရောက်စဉ်ဘေးပတ်ဝန်းကျင်ကအပူပိုင်းမိုးတစ်တော်အလှတရားတွေကိုစီးမိုးကြည့်ရှုနိုင်တဲ့မှန်လုံးကေဘယ်ကားစနစ်ဖြစ်ပါတယ်။တောင်ဆောင်ပေါ်မှာဆောက်လုပ်ထားတဲ့တာယာလှပပြီးငိမ့်ချမ်းတဲ့တရုတ်ဘာသာဘုရားကျောင်းကြီးလည်းရှိပါတယ်။စားတောက်ဆိုင်မျိုးစုံနဲ့ brand ပစ္စည်းမျိုးစုံကိုလည်းဝယ်ယူရရှိနိုင်တယ်လို့ဖျော်ဖြေစခန်းများပါဝင်ပြီးခင်မီဈေးဝယ်စင်တာကြီးလည်းရှိပါတယ်ခင်ဗျာ။ကျွန်တော်တို့ကတော့အဲ့ဒီတောင်ပေါ်မှာရှိတဲ့ resort မှာပဲတည်ခဲ့ပါတယ်ခင်ဗျာ။ ကဲဟွာဦးစံရဲ့ကေဘကားစီးရအတွေ့အကြုံလေးဟဲ့ စစ်ပြပါတယ် အေးပါတယ်ဗောအေးပါတယ်ဗောရာသီဥတုကနော်အေးပေါ်မှာ 6လောက်ကျော် ဟမ် 6လောက်ကျော်သွားပြီ ဟုတ်လားအဲ့တော့ Gandhi Skywalk Hotel ကိုသွားနေရဖြစ်ပါတယ် Resort Hotel ကိုသွားရမယ်လမ်းနေရာတော်တော်ရှောက်ရတယ်တနေ့ဟိုမှာ Universal Outlet သွားမယ်လာ80ရာခိုင်နှုန်းနဲ့တွေ့လား ငင်းကောင်းတယ်လား Candy Highland Premium Outlet မှာမိုးတောင်ရွာတော့မလားမသိဘူးဗျာကြည့်ပါဦးကျွန်တော်လည်း6တွေညောင်းနေပြီပတ်ကြည့်ရဒီမိုးနေပါသေးပဲဒီတောင်းပါဟိုဒီနေ့ကြောက်ရှင်းပြီးသွားတော့ဝင်းရနေပြီးတော့အော်တယ်နေအော်ရီဆွဲပြီးတော့ကျွန်တော်တို့ကလီယာရဲ့အားလုံးငားတဲ့နေရက်လိုက်ဒီတွေကစီးလို့ ready ဖြစ်ပါပြီဒါကျွန်တော်တို့ Gani Highland နေပြီးတော့ day 4မှာပြန်ပါပြီခင်ဗျာ Templar Park Country Club ဖြစ်ပါတယ်Templar Park Country Club ဆိုတာကတော့မလေးရှားနိုင်ငံကွာလာလမ်ပူမြို့ရဲ့မြောက်ဘက်ခမန်းကျင်မိနစ်30ကနေ45မိနစ်အကွာကျွန်တော်တို့ Round 1နားမှာတည်ရှိပြီးတော့တဘာဝပတ်ဝန်းကျင်ရှုခင်းလှပမှုကြောင့်နာမည်ကြီးတဲ့ထိပ်တန်းချန်ပီယံရှစ် Golf Club တစ်ခုဖြစ်ပါတယ်18ကျင်းရှိပြီးတော့ကျွန်တော်တို့ဂျပန်ခေါက်သီးရိုက်သမိုင်းဝင်ပညာရှင်ကြီးမာဆာရှီဂျမ်ဘိုအိုဇာကီနဲ့ဘီတူကာကန်တာရိုဆာတိုတို့ပူးပေါင်းပြီးဒီဇိုင်းထုတ်ထားတာဖြစ်ပြီးတော့ဘလူးတီကနေရိုက်တယ်ဆိုလို့ရှိရင်6925ခိုင်နဲ့ချန်ပီယံရှစ်ဒီကနေရိုက်မယ်ဆိုလို့ရှိရင်9143ခိုင်ထိရှေ့ရပါတယ်ထုံးကြောက်တောင်ရှုခင်းတွေကိုလည်းနောက်မှာမမမတ်နဲ့လှပတဲ့ရှုခင်းနဲ့တည်ရှိနေတဲ့ဘူကစ်တကန်ထုံးကြောက်တောင်ကြီးနဲ့အတူအပူပိုင်းမိုးတစ်တော်ရှုခင်းတွေကြောင့်မလေးရှားရဲ့လှပဆုံးခေါက်ကွင်းတစ်ခုအဖြစ်သတ်မှတ်ခြင်းခံထားရပါတယ်ပထမအဦးဆုံး6ချင်းကတော့အနှဲငယ်ညီညာပြီးတော့စကိုးကောင်းအောင်ရလွယ်ပေမဲ့နောက်ထပ်6ချင်းကတော့တောင်ဆောင်မြေပြင်အတက်ဆင်းတွေနဲ့တစ်ပင်တွေနဲ့ရေကန်အဟန့်တားတွေများပြလို့ပို့ပြီးတော့စိန်ခေါ်မှုကြီးပါတယ်ရေကန်ကိုဂိုက်နေရာကျော်ရိုက်လို့ရမယ် risk and reward layout တွေဖြစ်လို့ပွဲသိမ်းစိန်ခေါ်မှုတွေဖြစ်လူသိများပါတယ် green တွေက satari မြက်ခင်းနဲ့ထိမ့်သိမ်းထားပြီးတော့မြန်ဆန်ကကျွန်တော်တို့အလိုက်အကွိတ်အကောက်တွေများပါတယ်မလေးရှား Open အပါဝင် PGM တိုးပြိုင်ပွဲကြီးများကိုလက်ခံကျင်းပခဲ့တဲ့ကွင်းလည်းဖြစ်ပါတယ်။ဂျပန်အဖွဲ့အစည်းကပိုင်ဆိုင်စီမံတာဖြစ်လို့ဂျပန်ဧည့်သည်အများစုလာရောက်လေ့ရှိပြီးတော့ locker room ထဲမှာတဘာဝရေပူစမ်းတွေကျွန်တော်တို့ရေပူကန်တွေလုပ်ပေးထားတာရှိပါတယ်။အဲ့ဒါကတော့ဒီကလပ်ရဲ့ထူးခြားချက်ဖြစ်ပါတယ်ခင်ဗျာ။ ကဲ locker ထဲမှာစပီးဘောတော့ပြင်ဆင်ပြီးသွားပြီ။ coffee ရိုက်ပြီးတော့ The Templar Pack ရိုက်ပြီးသွားပြီ။ အခုပြအားလုံးမင်္ဂလာများကျမ်းပါခင်ဗျာတော့တော့လုပ်စပါတယ်ခင်ဗျာကဲကျွန်တော်တို့လည်းကျွန်တော်ထင်တာစတဲ့အောင်ခင်ဗျာမှာကျွန်တော်တို့ Super Golfer ကနေပြီးတော့ကျင်းမှုကျင်းပါတယ်ကျွန်တော်တို့ရဲ့မလေးရှားကိုကျွန်တော်တို့ Golf Tour ပေါ့နော်ကျွန်တော်တို့ member တွေပဲ Golf Tour ထွက်ခဲ့တယ်ကျွန်တော်တို့ရဲ့ပွဲရဲ့စုပေးပွဲခန်းနာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ငွေတန်းဝင်ပေးလိုက်မယ်နော်ငွေတန်းပေးပြီးတော့ကျွန်တော်တို့ရင်ခုံအောင်လို့ကျွန်တော် best fire ကိုကျွန်တော်ရွှေတန်းရဲ့ best fire မပေးခင်ကြမှာကျွန်တော်ပေးပါအားလုံးလက်ခံလားကဲ
ကိုထိုက်ထိုက်တန်တန်ရရှိသွားတဲ့သူကတော့ ကဲမလေးရှားမှာအားလုံးပျော်ရွှင် Super Golf Tour ခရီးစဉ်ဒီမှာတင်ပြီးဆုံးပါပြီခင်ဗျာ Thank you for watching everyone